ကြီးကြီးမားမားနဲ့လောက်ကင်နေရာဆဲဖြစ်တဲ့ကဏ္ဍကအထည်ချုပ်လုပ်ငန်းတွေပါမြန်မာနိုင်ငံမှာကိုဗစ်ကရောဂါမတိုင်မီအလုတ်သမား9သိန်းလောက်ရှိတဲ့အထည်ချုပ်ကဏ္ဍဟာပြည်ပကနိုင်ငံသားငွေအများအပြားရှာဖွေပေးနိုင်တဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်အဲ့ဒီအထည်ကအလုတ်သမားအလုံးရဲ့80ရာခိုင်နှုန်းဟာအမျိုးသမီးတွေပါအခုချိန်မှာတော့အထည်ချုပ်ကဏ္ဍဟာအလုတ်သမားအခွင့်အရေးတွေအချိုးဖောက်ခံရသောလုပ်ငန်းခွင်တွေဖြစ်လာပါတယ်ဆက်ရုံအလုတ်ရုံပိုင်ရှင်ချုပ်နင်နာမှုမျိုးစုံနဲ့ကြုံနေကြရတာဖြစ်ပါတယ်အလုတ်သမားတွေဘက်ကလည်းတိုင်တော်တာတွေလုပ်ခဲ့ရင်အချိန်မီအလုတ်ပြုတ်သွားနိုင်တာမို့တက်ဆိုင်ရာကိုမတန်ရဲကြပါဘူးရရဲဝုန်းဝုန်းနဲ့တိုင်တန်းသူတွေရှိတဲ့တိုင်အောင်မြို့နယ်အလုတ်သမားယုံကဒီကာလမှာတီးခံပေးဖို့အလုတ်ရှင်နဲ့ပြပြလဲလဲဆက်ဆံမှုဆိုတာလောက်နဲ့ပဲပြီးသွားကြပါတယ်ဒီလိုအခြေအနေတွေကြောင့်ကဘာတဝန်းမှာရှိတဲ့အလုတ်သမားအကြီးအတွက်တန်းနေရာကိုကိုးစားပြုတဲ့အပြည်ပြည်ဆိုင်ရာအလုတ်သမားသမဂ္ဂအဖွဲ့ချုပ် ITUC က2021ခုနှစ်အတွက်ထုတ်ပြန်လိုက်တဲ့ကဘာလုံးဆိုင်ရာအခွင့်အရေးညွှန်းကိန်းစီရင်ခံစာထဲမှာမြန်မာနိုင်ငံကိုအလုတ်သမားတွေအတွက်ကပအစိုးရဆုံးနိုင်ငံတွေစီရင်ထဲမှာပထမဆုံးအကြိမ်ဖြစ်ထည့်သွင်းသတ်မှတ်ခံခဲ့ရတာဖြစ်
နိုင်ငံမှာအလုံရှင်အလုံသမားပြဿနာတွေဟာတရုတ်နိုင်ငံသားပိုင်ဆက်ယုံတွေမှာအများအပြားဖြစ်လေရှိပေမဲ့လူမသိသူမသိနဲ့ပြီးဆုံးသွားလေရှိပါတယ်။တနည်းပြောရရင်အလုံရှင်ပါဝါနေသူတွေလို့ဆိုရမှာပါ။ချုံပြောရရင်တော့မြန်မာနိုင်ငံမှာအလုံသမားအခွင့်အရေးတွေချိုးဖောက်ခံရဆုံးအချိန်ကိုပြောပါဆိုရင်လက်ရှိစစ်ကောင်စီလက်ထက်အလုံသမားတွေရဲ့ဘဝကိုလက်ညှိုးထိုးရပါလိမ့်မယ်။အလုံသမားဌာနတွေအနေနဲ့အလုံသမားတွေရဲ့ပကတိအခြေအနေကိုသိနေပေမဲ့လည်းအရေးတယူကင်တွယ်ဖြည့်ရှင်းပေးတာမျိုးမရှိပါဘူး။ဒါကြောင့်ဒီနှစ်ထဲမှာထွက်ပေါ်လာတော့မယ့်2022ခုနှစ်အတွက်ကမ္ဘာလုံးဆိုင်ရာအလုံသမားအခွင့်အရေးညှိနှိုင်းအစီအစဉ်ခန်းစားကြရင်တော့မြန်မာနိုင်ငံဟာကမ္ဘာအဆိုးရွားဆုံးနိုင်ငံစည်းရင်းတွေထဲမှာဒုတိယအကြိမ်အဖြစ်ပြန်ပါလာဦးမှာကတော့မြေကြီးလက်ခတ်မလွဲပါပဲလို့ဆိုချင်ပါတယ်။